ဒီနေ့ကဒီဘက်နေဒီဘက်မှာ case တွေပါရှိရဆိုတော့ line နဲ့တီးရွက်ကြီးလားဟုတ်ပါတယ်ဒီနေ့မှာတော့ဒီဘက်က case တွေပါကျွန်တော်လာရှိုင်းနေမှာ test တီးရွက်ကိုမှ level 100ခေါင်တွေ့ရဆိုတော့ဖမ်းပါပဲဖြစ်ပါတယ်တီးရွက်ဖမ်းမယ်ဆိုရင်တော့ကျွန်တော်ထုံးစံတိုင်းပဲထောင်ချောက်ထောင်မယ်ပြီးရင်ဒီကောင်ယူများခေါ်ပြီးတော့ထောင်ချောက်တွေကိုထည့်မယ်ပြီးရင်တော့လက်ညောင်းအောင်ပြရမှာဗျာဒီကောင်ကြီးကတော့ level 100ဆိုတော့လေပြီးတော့လေအဲ့လိုအကောင့်တွေပိုင်းထင်းမယ်ဆိုရင် level တွေပိုင်းကိုလည်းကြည့်ပြီးတော့ထင်းပါဗျာ level အများများနေသူကအစိတ်တွေမလောက်ပဲနဲ့ခါကျရင်ပြန်ပြီးတော့မူးကပြေးပြီးထသွားနိုင်တယ်ဗျာအဲ့တော့ level များများကို train မယ်ဆိုရင်အဲ့လိုအစိတ်များများလောက်ထားဖို့အရေးကြီးတယ်ဗျာအဲ့ဒါမှအဆင်ပြေအဲ့တော့ T-Rex ကိုဖမ်းဖို့အတွက်ထောင်ချောက်ကြီးစောင့်လိုက်တော့မယ်ထောင်ချောက်ကြီးပြီးသွားရင်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီနဂါးကြီးကိုဟိုဝေးကိုတွားထားလိုက်ရဗျာဘာလို့ဆိုတော့ T-Rex ကြီးကျွန်တော်တို့ကိုက်တဲ့ခါကျရင်ဒီနဂါးက T-Rex ကြီးကိုပြန်ပြီးတော့ကိုက်နေမှာဆိုလို့ဗျာနဂါးကိုလည်းထားပြီးကျွန်တော်တို့ကထောင်ချောက်လည်းထောင်ပြီးဆိုတော့ T-Rex ကြီးကိုတွားများခေါ်ပြီးတော့ထောင်ချောက်တွေကိုထည့်ကြမယ်T-Rex ကြီးကဒီနားမှာဆိုတကောင်တန်းတန်းနဲ့လမ်းပြလိုက်မယ်အဲဆိုနောက်ကနေလိုက်လာပြီဆိုရင်ကျွန်တော်တို့ကပြေးအောင်T-Rex ကြီးလိုက်လာတဲ့ထင်ပြီးစွတ်တွေပြေးနေ T-Rex ကမပါလာဟုတ်ပြီတခြားကောင်တွေကိုလိုက်ကိုက်နေဆိုတော့လေT-Rex ကြီးကကျွန်တော်ကိုလိုက်ပြီးဆိုကျွန်တော်ထောင်ချောက်တွေကိုခုံပြီးဝင်ပြီးတော့ဟိုဘက်ကနေကျွန်တော်တို့ထွက်သွားလိုက်အောင်မယ် T-Rex ကြီးကတော့ထွက်လို့မရတော့ဘူးဗျာT-Rex ကြီးကလည်းထောင်ချောက်တွေရောက်သွားပြီဆိုရင်ကျွန်တော်တို့ကဒီအစိတ်တန်းနဲ့လက်ညောင်းကိုပြစ်ဖို့ဝယ်ကြတော့ဗျာဘာမှမလို့တော့ပစ္စည်းပဲပြစ်လို့ရတယ်ဗျာဒီကောင်လည်းကျွန်တော်တို့ကိုက်လို့မရတော့A few moments later A few moments later အဲ့လိုနဲ့အဲ့ T-Rex ကိုကျွန်တော်တို့က2မိနစ်လောက်2မိနစ်ခွဲလောက်ပြစ်ပြီးရဲ့ခါမှာတော့အဲ့ကောင်ကြီးကမီးတော့မှာဗျာအဲ့တော့ဒီကောင်ကမီးတော့မယ်ဆိုတော့ပြေးတော့မှာအဲ့ခါကျကျွန်တော်တို့ကထောင်ချောက်ထဲမှာဆိုရင်တော့ပြေးလို့မရတော့ဘူးအဲ့ခါကျကျွန်တော်ထပ်ပြီးပြေးရမှာโอเคနောက်ဆုံးမှာတော့ T-Rex ကြီးကလဲသွားပြီဗျာအဲ့ဆိုရင်ဒီကောင်တွေကိုပေါင်သားဖြစ်ဖြစ်တိုးသားတွေဖြစ်ဖြစ်ယူဝသားလည်းထည့်လို့ရတယ်ဗျာတိုးသားနဲ့ပေါင်သားထည့်ရင်ပိုပြီးတော့မြန်တယ်ကျန်တဲ့ cable တွေပိုင်းနဲ့လည်းဖမ်းလို့ရတယ်အလွယ်ဆုံးတော့တိုးသားနဲ့ပေါင်သားပေါ့ဗျာအဲ့ဒါရှိရင်သူတွေကိုလို့အစခံအောင်ထားပြီးတော့ထည့်ပေးလိုက်အောင်မယ်ဒီဘက်ကကျတော့ဒီလိုမေ့သွားပြီဆိုရင်ပြန်ထားဖို့ကအကြာတယ်ဗျာနောက်တဲ့အစိတ်တွေကျွေးရတာတွေတော့မလိုဘူးဗျာသူကသူကအကြာကြီးမူးနေတယ်ကောင်အဲ့တော့ T-Rex ကြီးကိုအစာကျွေးဖို့အတွက်ကျွန်တော်တို့ကပေါင်သားရတွားရှာကြမှာဗျာပေါင်သားတွားရှာလို့ရခဲ့ပြီဆိုတော့ T-Rex ကြီးကိုကျွန်တော်တို့ကထည့်ပေးလိုက်အောင်ဗျာခုနကလည်းသူ့ကိုကျွန်တော်တို့အသားရင်မထည့်ပဲထားခဲ့ရဆိုတော့သူကအခုချိန်မှာဆိုအများကြီးအရန်စာနေပေါ့ဗျာအခါကျမှသူ့ကိုပေါင်သားကြီးထည့်ပေးလိုက်မယ်ဆိုရင်ပို့ပြီးတော့ 10% တက်တယ်ဗျာfinally နောက်ဆုံးမှာတော့ထပ်ကြည့်ရချင်မှာ level 100ခေါင်းကြီးဖမ်းပြီးသွားပါပြီကျွန်တော်တို့ကဒီကောင်ကိုစ train တော့ level 100ဗျာလေတူကိုကျွန်တော်တင်လိုက်တဲ့အတွက် level တက်သွားတာက50ဆိုတော့150ကျော်တက်တယ်ဗျာဒီကောင်ကိုကျွန်တော်ဒီအလုံးလေးနဲ့ဖမ်းပြီးတော့အိမ်ကိုခေါ်သွားတော့မယ်